Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုတင်ဆက်ပေးချင်တဲ့သတင်းလေးတွေပါเนาะကိုစီပြောထားတဲ့မြန်မာပြည်ကချမ်းသာတဲ့အတိုင်းအဝန်တွေတည်ထားကြပြီတော့ဗောနော်စက်ကောင်စီကမဲမဲမြင်ရန်ကြိုက်နေပြီဆိုပြီးပြောထားတဲ့သတင်းလေးရဲ့နောက်မှာဒီမနေ့ကဒီပကပအမျိုးသမီးတယောက်ရဲ့မင်္ဂလာဆောင်ပွဲမှာဒီဘုံကျဲခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကြော်စိုးဦးကဘယ်လိုပြောထားလဲဆိုတော့ကျွန်တော်တွားပြီးမှကြည့်အောင်ဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါတွေမကြည့်ခင်မှာဒီမနေ့လေးမှတက်လာတယ်ဗောနော်သတင်းလေးတွေကျွန်တော်တစ်ချက်လောက်တွားပြီးမှဖတ်ကြည့်လာအောင်နော်ကဘာလဲဆိုတော့ဗောနမြန်မာနိုင်ငံတွင်းနဲ့ VPN ဖြင့် Facebook အသုံးပြုမှုကိုမေလ30ရက်နေ့မှစတင်ပိတ်ပင်လိုက်ပြီးစီမံချက်ကိုဒုဝန်ကြီးဗိုလ်မှူးချုပ်လူမုံကဦးဆောင်ကဗိုလ်မှူးကြီးတီဟမင်းထွန်းကကဆက် Mascot Company မှဒေါက်တာဝင်းကျော်နဲ့တရုတ်ဤပညာရှင်ဖွဲ့များကပူးပေါင်းဆောင်ရွက်ဆိုတဲ့သတင်းနဲ့ဗောနခေတ္တကတင်ထားတာဖြစ်ပါတယ်เนาะအဲ့တော့ VPN ကိုဘယ်လိုမျိုးသူတို့ပိတ်နေလဲဆိုတဲ့အကြောင်းအရာတွေရေးထားတာဖြစ်ပါတယ်โอเคဒီရဲ့ project ကိုဦးဆောင်တာကတော့ VPN ပိတ်ပင် project ကိုဦးဆောင်သူတဲ့ Mascot Company ဖြစ်တဲ့company patient ဒေါက်တာဝင်းကျော်ပါเนาะဒီမှာဒေါက်တာဝင်းကျော်ဖြစ်ပါတယ်သူလည်းပါတော့เนาะနောက်တစ်ယောက်ကတော့ VPN ပိတ်ပင်ရေး project ကိုဦးဆောင်သောဆက်သွယ်ရေးဒုဝန်ကြီးဗိုလ်မှူးချုပ်လူမုံပါเนาะโอเคနောက်ထပ်ပါเนาะဒါတွေကတော့ဒီတရုတ်ပြည်ကနေခေါ်ထားတဲ့ဒီ IT ညပညာရှင်တွေပါเนาะ73ယောက်ရှိတယ်เนาะဒီမှာတော့သူတို့ဒီအဖွဲ့တွေပူးပေါင်းပြီးတော့เนาะဒီ VPN တွေပိတ်ပြီးမှ Facebook သုံးလို့မရအောင်လုပ်နေကြတယ်ပေါ့เนาะ Facebook ကိုသုံးလို့မရအောင်လုပ်ပြီးတော့နောက်ထပ် application တစ်ခုပေါ့เนาะ Facebook လိုမျိုးလူမှုကွန်ရက်တွေသုံးလို့ရတဲ့ application တစ်ခုလုတ်ဆောင်နေတယ်လို့လည်းသတင်းကြားရတယ်ပေါ့เนาะ Okay နောက်ထပ်သတင်းတစ်ခုကတော့ထိုင်းနိုင်ငံမှာကွန်ဒိုများကိုပွဲစားလုပ်ရောင်းချသူ2ဦးနဲ့ကွန်ဒိုဝယ်သူ3ဦးတို့ကိုစစ်ကောင်စီကဖမ်းဆီးမှုဖွင့်နေတယ်ကွန်ဒိုဝယ်သူများကိုထိုင်းနိုင်ငံတွင်ဘဏ်ငွေစည်းရင်းဖွင့်လှစ်ပြီးဟွန်ဒီငွေလွှဲပြောင်းမှုဖြင့်ပုံမှန်တက်တယ်အဲ့တော့အခုကစလာပြီเนาะထိုင်းနိုင်ငံကိုသွားမှရင်းနှီးမြှုပ်နှံတဲ့ဟာတွေလည်းနောက်ပိုင်းကျရင်လွတ်ချင်မှလွတ်တော့မှာပေါ့နော်အဲ့တော့များသောအဖြစ်အားလည်းဒီသူတို့စစ်တပ်ကဗိုလ်ချုပ်တွေကဝယ်ထားတာလည်းရှိတယ်ပေါ့နော်ဒါပေမဲ့ပြည်သူတွေဝယ်ထားတယ်လည်းအများကြီးရှိပါတယ်နော်ဘာပဲပြောအခုသတင်းလေးကတော့ထိုင်းနိုင်ငံမှာကွန်ဒိုဝယ်တဲ့သူတွေရဲ့ဒီသတင်းလေးတွေပေါ့နော်အမှဆိုရင်တော့သူတို့ဒီကွန်ဒိုတွေကလူမှုကွန်ရက်မှာဆိုရင်သူတို့တရားဝင်ကြေညာတာလေးနော် promotion တွေလုပ်နေကြတာပေါ့နော်ဘာပဲလို့အခုမှဖမ်းလိုက်တော့မသိပေါ့နော်အဲ့တော့ဒီဆိုရမကောင်းရင်တော့ဘယ်ပဲပြေဘယ်လိုပဲလွတ်လို့မလွတ်ပါဘူးနော်သူတို့ဖမ်းချင်ဖမ်းလို့ရနေပါတယ်နော်အဲ့တော့ဒါတော့ထိုင်းနိုင်ငံကွန်ဒိုတွေဝယ်ယူမှုနဲ့ပတ်သက်ပြီးတော့တင်ပြပေးတဲ့သတင်းမျိုးဖြစ်ပါတယ်နော်။ဖမ်းခံရတဲ့သူတွေကတော့ဒီမှာသူတို့မျက်နှာတော့မပြထားဘူးနော်။အောင်ကျော်ထွန်းဒရိုက်တာတဲ့။မင်းသူကျော်တဲ့ရေးထားတယ်ပေါ့နော်။မြောက်ရီကသူတို့လွှင့်ထားတာပေါ့နော်ဒါတော့ဒီမှာသူတို့နာမည်နဲ့အစပေါ့နော်သူရေးထားတယ်။ဘာလို့မျက်နှာမပြလဲတော့မသိဘူးနော်။ဟုတ်ပြီကျွန်တော်တို့ဒီမြန်မာပြည်ကချမ်းသာတဲ့အတိုင်းအဝန်တွေတည်ထားကြပြီးတော့ဆိုပြီးမှပေါ့နော်။အခုကိုစီကပြန်ပြီးပြောထားတဲ့သတင်းလေးကျွန်တော်တို့ reaction လုပ်ကြည့်လာအောင်နော်။ပြာခရိုနက်ပေါ့ဗျာအကုန်လုံးကတော့ကိုယ်ထုတ်ကိုပိုက်ထားကြပြီးတော့နော်မင်းအောင်လှိုင်းရတော့ကြောင်ပိတ်တဲ့ခွေမဲမဲမြင်ရကြိုက်တဲ့အဆင့်ဖြစ်ကုန်ပြီနော်သူကသူစောက်တုံးမကြလို့နိုင်ငံကမောက်ကမဖြစ်တယ်အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာရိုက်ထုတ်ခဲ့တဲ့ငွေစက်ကူက300ဘီလီယံလီးပါးရှိသွားပြီအဲ့တော့စဉ်းစားကြည့်ဘီလီယံနော်ဘီလီယံ300လီးပါးကိုငွေစက်ကူရိုက်ထုတ်လိုက်တယ်ကိုဒီရွှေဈေးတွေမတူငင်ဖြစ်တာတွေဒေါ်လာဈေးပါညာမတူငင်ဖြစ်တာတွေပေါ့เนาะအားလုံးကဒီငွေစက်ကူကိုဘုံဘောလောရိုက်ထုတ်တာနဲ့လည်းသက်ဆိုင်ပါတယ်เนาะအဲ့တော့ငွေဈေးဖောင်းပွားမှုဖြစ်တဲ့ဟာဒီဒါရှင်းနေတယ်ခလေးတောင်တိတယ်ဂျပန်ခစ်ကပုံစံဖြစ်သွားတာဂျပန်ခစ်ကဂျပန်ပိုတွေဝင်လာတယ်ဒါကျွန်တော်တို့အဖွားတွေပြောပြလို့ပြီးခဲ့တဲ့အရာเนาะဂျပန်ပိုတယောက်မှာဆက်ပတ်စံရိုက်ဆက်တစ်လုံးပါတယ်เนาะရွှေဝယ်လဲအဲ့ဒီဂျပန်ပတ်စံနဲ့ကောက်ဝယ်ခဲ့တယ်နောက်ဂျပန်နေပြန်သွားတဲ့အချိန်မှာဂျပန်ပတ်စံကတော့ဗာချီကုန်းမှုတော့တန်ဖိုးမရှိတဲ့အနေအထားဖြစ်သွားတယ်။အခုမြန်မာကြံ့ငွေတန်ဖိုးထိုးကျခဲ့တာလေဒီလိုမျိုးဘာမှအာမခံချက်မရှိတဲ့စကူတာတာငွေတွေကိုဖက်စစ်စိတ်တယ်ဗောနော်။နော်သူတို့လှုပ်ချင်တိုင်းလှုပ်ဖို့အတွက်အတလဟောရိုက်ထုတ်ခဲ့တယ်။ဘီလီယံ300နီးပါးရိုက်ထုတ်ခဲ့တဲ့အချိန်ကအခုဆိုရင်ရွှေဈေးက50ကျော်။နော်ဒေါ်လာဈေးကဘယ်လောက်ဖြစ်ပြီလဲ။4,500အဲ့တော့တပည့်ကုံစင်းဆုံးနေတော့တွတ်မနေနဲ့တော့ငွေကြီးရဲ့တန်ဖိုးကတအားကျသွားတဲ့အတွက်ပြည်တွင်းမှာဘာမှမထုတ်နိုင်မဲနဲ့ပြည်ပနေဝယ်ယူတုံးဆွဲရတဲ့ကုံပစ္စည်းရဲ့တန်ဖိုးတွေကအဆက်မတန်ကွာဟောเนาะအဲ့ဒါကိုကိုယ်စောက်သုံးမကြမှုကိုယ့်ကိုမတီးပဲနဲ့ဘာမှမဆိုင်တဲ့ရွှေလုံငန်းရှင်တွေလိုက်ဖိုင်းတယ်အခုတခါမပြီးသေးဘူးเนาะထိုင်းနိုင်ငံမှာကွန်ဒိုဝယ်တဲ့3ယောက်နဲ့ကွန်ဒိုအယောင်းဝယ်အကျိုးတော်ဆောင်လုပ်တဲ့2ယောက်5ယောက်ကိုလိုက်ဖမ်းထားတယ်ဆိုတော့ထိုင်းမှာကွန်ဒိုဝယ်လို့လိုက်ဖမ်းမယ်ဆိုရင်တပုံကြီးပဲလာခဲ့လာကဲနော်အချို့တလေကအဲ့ဒါဖြစ်လို့ပြောတာဒီနေရာကမိုးယိုနေလို့ရှိရင်ဟိုဘက်ကိုရွှေ့နေမယ်ဆိုတော့အောက်တန်းစားစိတ်သက်တွေကို
ပြင်ကြပါမင်းတို့အိမ်ကတအိမ်လုံးမိုးယိုနေတာဒီနေရာကမိုးယိုလို့ဟိုဘက်ရွှေ့ယိုမယ်ဆိုတော့အပေါ်ကညမ်းမှကျိုးကြပြီးတော့မြားထမ်းမှကျိုးကြပြီးတော့ခေါင်းရိုက်ခွဲကန်ထိမဲ့အနေထားနဲ့ကြုံသွားလိမ့်မယ်ဒါကြောင့်မလို့ပတ်စံရှိတဲ့အတိုင်းဝိုင်းနေနဲ့ပြက်ပြက်တတရက်တီပါမင်းအောင်လှိုင်ကိုအားပေးမှလားရက်တီလိုက်ငါတို့ကတော့မင်းအောင်လှိုင်ဘက်ကဟိတ်နော်ဟိုဘက်လို့လို့ဒီဘက်လို့လို့စိတ်ဝဲစီးတော့မလောက်ကြနဲ့အချိန်ထိပုတ်တယ်တိုင်းပြီးနစ်နာတယ်နော်တော်လိုင်းရဲ့ဘက်ကရက်တီမလားရက်တီလိုက်ပါနော်တော်လိုင်းကိုတိုးတိုးတိတ်တိတ်လူမတိသူမတိအောင်ထောက်ပံ့လို့ရတဲ့နီလန်းတွေအများကြီးရှိပါတယ်နော်အခုတော့ဟိုဘက်ဒီဘက်မပြတ်သားတဲ့လူတွေကြောင့်ခုနကပြောတော်လိုင်းမှာအင်အားရှိတဲ့တလောက်မရှိဘူးအင်အားရှိတဲ့တော့မရှိတဲ့အတွက်တစ်နှစ်နဲ့ပြတ်မဲ့တော်လိုင်းကြီးက3နှစ်ကျော်6နှစ်တည်းရောက်လာပြီကြာလာတာပါနော်ဒါအကြံ့ကြံမှုတစ်ခုပဲဒီအတွက်ကြောင့်ရန်သူကဘာလုပ်လဲမဲမဲမြန်လိုက်ကြိုက်တူမှထွက်ပေါက်ဆိုတာမရှိတော့ဘူးမယုံရင်ခွေးတကောင်ချောင်းပိတ်ပြီးတော့ရိုက်ကြည့်ပါလားဘလောက်ပဲမကြိုက်တတ်တဲ့ခွေးဖြစ်ဖြစ်တွေ့ရကြိုက်ကြိုက်မှာပဲဘာလို့ဆိုတူမှထွက်ပေါက်မရှိတော့ဘူးလေအခုမင်းအောင်လှိုင်ရဲ့ဒီလိုပဲခွေးချောင်းပိတ်ရိုက်တယ်လို့မင်းအောင်လှိုင်လို့စစ်ကောင်စီအဖွဲ့တွေကမဲမဲမြန်ကြိုက်တော့မယ်အဲ့တော့ဘဒူတတင်ငပေမဟင်ပြီးရဆိုတဲ့အောက်တန်းကျတဲ့စိတ်ဓာတ်နေတဲ့တိုင်းမီလုံးကိုဖြတ်စည်းမယ်တတိုင်းပြည်လုံးကိုသူတို့အမိတ်ကိုနာခံခံမခံရင်အကုန်လုံးတတ်ပြစ်မယ်အကုန်ဒုက္ခပေးမယ်ဆိုတော့လူရန်ကားလူမိုက်ဇရိုက်ကိုဖန်တီးနေကြတာနော်အခုရွှေလုံငန်းရှင်နေဘိုးရက10ဦးကိုဖမ်းဝရမ်းထုတ်ပြီးလိုက်ဖမ်းတယ်နော်အခုကွန်ထရိုဝယ်တဲ့လူတွေလိုက်ဖမ်းတယ်ဘာမှမဆိုင်တဲ့အလုပ်လေကိုယ့်ကိုစောက်သုံးမကြလို့သူ့အတူငွေစည်းတွေဖောင်းပွားကြီးဖြစ်တဲ့ဟာမဆိုင်တဲ့လူတွေကိုလိုက်ပြီးတော့တယံဒုက္ခပေးတယ်အဲ့တော့နောက်ဒီထက်ဒုက္ခပေးမှုတွေလောင်းမှာပဲအဲ့တော့လက်ရှိတော်လှန်ရေးမှာဝင်းရံနေကြတဲ့လူတွေကိုကြည့်လိုက်ပါအထူးကနံပါတ်1ပြည်ပရောက်ပြည်ပရောက်နေဆိုတာတနေ့လောက်တနေ့စားသမားတွေလက်လုံးလက်စားသမားတွေရတဲ့ချွေးနေစားတဲ့ကเนาะပြည်တွင်းတော်လှန်ရေးအောင်မြင်ခြင်းနဲ့စိတ်နဲ့ဝိုင်းဝန်းထောက်ပံ့ကြတယ်ဒီကြားတဲ့ကိုကြိုးရှာတဲ့အောက်တန်းသားတွေကထောက်ဖို့တဲမှာလည်းရှိတယ်လက်နက်ကင်တဲမှာလည်းရှိတယ်နေရာတကာရှိတယ်เนาะအဲ့တော့ပြည်သူထောက်ပံ့တဲ့အရာဒီအရာအပြည့်အဝတရားရာခိုင်နှုန်းမပြောမပြောနဲ့နော်90ရာခိုင်နှုန်းတော့ပြန်ပြီးတော့တော်လိုင်းအတွက်အကျိုးမပြုနိုင်ဘူးကဲလောက်တရုပ်ဖြစ်တယ်နော်ဒါပေမဲ့တကယ်ချမ်းသာတဲ့အတိုင်းအဝိုင်းတွေတော်လိုင်းမှာပါတဲ့ရာခိုင်နှုန်းကိုပြန်ကြည့်ပါမပါဘူးလို့ကျွန်တော်ပြောတာမဟုတ်ဘူးနော်ချမ်းသာတဲ့အတိုင်းအဝိုင်းပါနေတဲ့ရာခိုင်နှုန်းနဲ့လက်လုံလက်စားသမားတွေပါနေတဲ့ရာခိုင်နှုန်းဘယ်ဟာများတရားတယောက်တော့မကောက်ဘူးအဲ့လောက်ပြောခြင်းဒါကြောင့်မလို့ကိုနဲ့မဆိုင်တဲ့လို့နေမယ်ငါစီးစိမ်စီးပွားထိမှဆိုလို့နော်တော်လိုင်းရေးတဲ့မပတ်တဲ့ရဲမင်းအောင်နိုင်ကိုလည်းခုနကပြောသူအဲနီးရသာကြောက်ကြရဲဆိုတဲ့ခေါင်းစဉ်အောက်မှာဟိုလိုလိုဒီလိုလိုလုံနေမယ်ဆိုရင်တော့မကြခင်မင်းတို့လယ်ပင်ညှက်ခံထိမှာပဲအဲ့တော့ပြက်ပြက်တတရက်တီကြဖို့အချိန်တန်ပြီးမင်းအောင်နိုင်ကတော့တတိုင်းပြည်လုံးကိုချနှင်းမှာမယုံဘူးကြည့်လိုက်အဲ့တော့တခုတော့ရှိတယ်မင်းအောင်နိုင်နိုင်ဖို့ဆိုတာတော့အိမ်မက်ထဲမှာတော့မမက်နဲ့နော်အချိန်တန်စစ်တပ်ကနိုင်တာပဲဆိုတော့စောက်ယူအသွေးခေါ်တွေလည်းမသွေးနဲ့အချိန်တန်စစ်တပ်နိုင်ခဲ့တာ62နဲ့88ပဲရှိတယ်အဲ့ဒီမှာကြည့်62ဆိုတမတိုင်းအိမ်တအိမ်ပဲတနက်လေးပြစ်ခတ်မှုဖြစ်လိုက်တယ်တတိုင်းမြေလုံးအာနာသိမ့်နေဆိုတာဘာမှန်းတော့မသိခဲ့ဘူး88မှာကြည့်တလက်လောက်ပဲပြစ်ခတ်မှုဖြစ်တာနောက်ပိုင်းသူ့အတူတော်မျိုးအကုန်ပြန်ငြိမ်သွားတယ်အခု2021ကြည့်3နှစ်ကျော်6နှစ်တည်းဝင်လာပြီအင်အားတွေကညော့နေလာလားပိုကောင်းလာလားကိုယ့်အကူကြည့်ကြအဲ့ဒါအဖြေပဲအဲ့တော့မင်းအောင်နိုင်နိုင်မယ်လို့လူဘိန်းတွေတွေးပြီးတော့ဘောမမယ်ဆိုရင်တော့လေကိုယ့်ကံတရားပဲဒါတော့ဟုတ်တယ်လေကိုကအချိန်တိုင်းစစ်တပ်ကနိုင်မှာပဲဆိုတော့လူဘိန်းတွေတွေးပြီးတော့เนาะဘောမှမယ်ဆိုလဲကိုကံတရားပဲကိုရဲ့ရွေးချယ်မှုကိုရဲ့တမိုင်းကြောင်းပဲเนาะအဲ့တော့အမြင်မှန်ကိုတရားရှာရွေးချယ်ကြပါစေလို့ဆုတောင်းပါတယ်ကျွန်တော်တို့တိုင်းပြည်ဒီထက်ဆက်ချာလေးတိုင်းပြည်ဟာစစ်နွန်တွေမှာနစ်လေပဲဖြစ်မယ်เนาะပြည်သူဘက်ကတော့ sorry ပါဘာမှရက်เสียအကြောင်းမရှိဘူးအစကတည်းကပြည်သူစခဲ့တဲ့အရာမဟုတ်ဘူးเนาะပြည်သူကမခံနိုင်လို့ထတော်လန်းတာရက်เสียအကြောင်းရှိရက်မဲ့ရက်လူပေါင်းဝပြီးတော့နော်အာနာသိန်းနဲ့ခွေသားတွေဘက်ကပဲရက်ကမှာကဲဒါတော့ကိုစီပြောတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ထိုင်းနိုင်ငံမှာကွန်ဒိုဝယ်တဲ့ဟာရဲ့လဲပေါ့နော်လောလောဆယ်တော့သူတို့ဒီမှာဖမ်းပြတာနည်းသေးတယ်ပေါ့နော်တကယ်ဝယ်တာတော့အများကြီးပေါ့နော်နောက်ပြီးတော့သူတို့တရားဝင်ဒီဆိုရှယ်မီဒီယာတွေ TV တွေမှာစပေါ့နော်ကြော်ညာထားလဲတွေ့ရတာပေါ့နော်နောက်ပိုင်းကျရင်ဒါတွေလည်းဘယ်လိုဖြစ်လာမလဲမသိဘူးပေါ့နော်အခုတော့တဲ့သတင်းတစ်ပုတ်အနေနဲ့ကတော့မနေ့ကမင်းကြီးမြို့နယ်ထဲမှာပေါင်ကားဘုံနှလုံးနဲ့ကျဲပြီးမှမင်္ဂလာဆောင်ကိုတကယ်ပေါ့နော်တကယ်ဝမ်းနည်းစရာကောင်းတဲ့သတင်းလေးဖြစ်ပါတယ်နော်အဲ့ဒါကိုကြော်ဆိုးကဘယ်လိုမျိုးပေါ့နော်အော်လော်ဘီလောက်ပြီးတော့ဝမ်းသာအားပြောနေလေဆိုတော့တစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လာနော်ဒါကတော့မင်းကင်းမြို့နယ်မတော်ကြီးဝအနီးမှာရှိတဲ့မတော်ကြီးဝအနီးမှာရှိတဲ့ PDF တွေရဲ့မင်္ဂလာဆောင်စစ်သွေးကြော PDF တွေရဲ့မင်္ဂလာဆောင်ကိုတပ်မတော်ကဒီကနေ့မနက်ပိုင်းက
လေချောင်းရှင်းလင်းမှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီဖြစ်စမှာအကြပတ်တမအကြပတ်တမကျွန်တော်တို့30ကနေ50ထိတည်ဆုံးခဲ့တယ်လို့ပဲ50ပတ်လဲထိခိုက်ဒဏ်ရာရရှိရလို့သိရပါတယ်။ဒီအချိန်နဲ့ပတ်သက်ပြီးတပြပြီးမှဖြစ်ပါတယ်။လက်ရှိဒီတမတော်ကအကြပတ်တမတွေရဲ့မင်္ဂလာဆောင်ကိုမင်္ဂလာဆောင်ကျင်းပတဲ့မတော်ကြီးပါဗျာ။မတော်ကြီးပါကမတော်ကြီးရဲ့တည်နေရာကဒီချင်းနှင်းမြင့်နဲ့ဆိုရင်ကျွန်တော်တို့ချင်းနှင်းမြင့်နဲ့ဆိုရင်တောင်ကုန်တစ်ခုပဲခြားတယ်။တောင်ကုန်တစ်ခုပဲခြားတယ်။အော်နီနီလေးဗျာနီနီလေးတော်တော်လေးကိုနီးရချင်းနှမြက်ကဒါမင်းငယ်ရဒီဘက်မှာဆိုရင်ဟိုမတော်ကြီးရောကဟိုဘက်ကျန်ဟိုဘက်ကန်ဒီဘက်ကန်ပေါ့တော်တော်လေးနီးပါတယ်မီတာအပြည့်ဆိုမီတာ4000မီတာ4000ပတ်လည်တော့ပဲကျွန်တော်ရှိမယ်လို့ခံမှန်းရပါတယ်အဲ့တော့ဘလောက်တောင်ကဗျာမချေမငန်လို့လေဗျာဒီဘက်မှာကျွန်တော်တို့ဒီဘက်မှာဒီမင်းငယ်မြို့နဲ့မင်းငယ်မြို့ကြီးရှိတယ်မင်းငယ်မြို့ကြီးရှိတာကိုတို့ကမင်းငယ်မြို့ဟိုဘက်ကန်ဟိုဘက်ကန်မှာတို့ကဒီမင်္ဂလာဆောင်ဝဲကျင်းပါတယ်ပြည့်တို့အဲ့မှာအစည်းအဝေးပါတခါလေကျင်းအစည်းအဝေးပါတခါလေလောက်တာပေါ့အဓိကရွေးချက်ကဒီမင်္ဂလာဆောင်ပြီးသွားတာနဲ့တို့အနေနဲ့ဒီမင်းငယ်မြို့ကိုဒီအစည်းအဝေးလုပ်တယ်ဆိုတာတော့မပါပါဘူးเนาะတကယ်တော့တို့လိုပြီးလှုပ်ထားအောင်เนาะဝါရဖြန့်ထားတာပါအတိုက်ဖို့မင်းငယ်မြို့ဝင်တိုက်ဖို့ဆိုအစည်းအဝေးလုပ်တယ်လှုပ်တဲ့အချိန်မှာဒါတပ်ပရဝါနေပြီဒီကနေ့မနက်ပိုင်းမှာလေချောင်းရှင်းလင်းမှုတွေပြုလုပ်ခဲ့တယ်အဲ့မှာတို့ရဲ့မင်္ဂလာဆောင်ကဘယ်သူတွေလဲဆိုတော့ဒါကိုကျွန်တော်တင်ပြပေးပါမယ်အဲ့မှာကျွန်တော်မင်္ဂလာဆောင်ကျင်းပတဲ့ဇရိုးသားပေါ့ဗျာဇရိုးသားကရခင်ကသူကဒီမုံရွာမြို့မောင်ခိုင်ဖုံးကျောင်းအဲ့သူ့ရဲ့အိမ်ကမောင်ခိုင်ဖုံးကျောင်းမှာရှိတယ်အနီးပေါ့ဗျာမောင်ခိုင်ဖုံးကျောင်းအနီးမှာရှိတယ်ပြီးတော့ရင်အသူကရခင်ကကျွန်တော်တို့ဆက်လေတွေပေါ့ဗျာဒီမုံရွာထဲမင်းကမတ်သွားတဲ့ဆက်လေတွေမှာသူကဒီဆက်လေအကူပေါ့ဗျာဆက်လေအကူဖြစ်သူကအလုံးလုံးတယ်လို့သိရတယ်အဲ့နောက်ပိုင်းမှာသူ PDF ခေါင်းဆောင်လုပ်တယ်ပေါ့ဗျာလက်ရှိတော့အဲ့ဒီတန်းမှာ PDF ခေါင်းဆောင်ပေါ့သူရဲ့ဒီဇရိုးသမီးဖြစ်တဲ့အမျိုးသမီးပေါ့ဇရိုးသမီးဖြစ်တဲ့အမျိုးသမီးကဒီမတော်ကြီးွာမတော်ကြီးွာကကျွန်တော်တို့ရွာတင်းနဲ့ရွာဟောင်းဆိုတာနှစ်ရွာရှိတယ်လက်ရှိဒါအကြမ်းဖက်သမားတွေမင်္ဂလာဆောင်နဲ့ရွာကဒီရွာတက်ပေါ့ဗျာရွာတက်ရွာဟောင်းမဟုတ်ဘူးရွာတက်မှာမင်္ဂလာဆောင်တာဖြစ်ပါတယ်အဲ့ဒီအမျိုးသမီးကသူ့နာမည်ကဇပယ်ရေးဖြစ်တယ်အဲ့နာမည်အရင်ကဇပယ်ရေးဖြစ်တယ်ပြီးတော့ရင်သူ့ရဲ့အမိကနောက်ထပ်လက်ရှိ PDF အမိကမနှင်းစီပေါ့သူမနှင်းစီလို့လည်းခေါ်တယ်ချက်ကင်ကဒီမျိုးသမီးကဒီအမျိုးသမီးကဒီကျွန်တော်တို့ကသတင်းချက်လက်ဒီနာမည်နဲ့တိကျပြောနေတယ်ဆိုကြတဲ့ဒီရဲ့မင်္ဂလာဆောင်ဘွဲကသတင်းပေးကြောင်းပေါ့နော်ဒီလောက်ထိတိကျသူလုံနေတာပေါ့နော်မင်းငယ်မျိုးပေါ့မှာမင်းငယ်မျိုးပေါ့မှာ900ရောင်းနေမျိုးသမီးမင်းငယ်မျိုးပေါ့မှာ900ရောင်းနေအဲ့မှာတို့ရောဗျာခင်ဗျာဆက်ပြဲပေါ့အပြဲစိန်ပေါ့ဗျာမင်းငယ်မျိုးပေါ့အပြဲစိန်ပေါ့ရခင်ရောသူကအဲ့ပုံမှာ900ရောင်းနေတောက်လျှောက်900ရောင်းတာပါအထုတ်တူပါပဲအဲ့မှာကျွန်တော်တို့ဒီကာလမှာပေါ့ဗျာစူမှုတွေဖြစ်တော့သူကအမှ PDF ခေါင်းဆောင်ပြီးခံယူလိုက်တာအဲ့ဒီမျိုးသမီးကအဲ့ဒီမျိုးသမီးလက်ချက်နဲ့ပဲဒီမင်းငယ်မျိုးနဲ့မှာပြည်သူတွေတပ်ဖြတ်ခံတာရှိရဲ့ပြီးတော့ရင်ကြော်ပြပြတာဖြစ်ပါတယ်ဒီမျိုးသမီးကပြီးခဲ့တဲ့ကာလကဒီအကြပ်ဖက်လှုပ်ဆောင်မှုတွေဖြစ်တဲ့ခါမှာသူကကျွန်တော်လက်နက်ကင်ပြီးတော့ဟုတ်ကဲ့ဒါတော့ကြော်ဆိုးရပြီလို့ဖြစ်ပါတယ်เนาะထပ်ပြီးတော့ပြောထားရလဲရှိတယ်ပေါ့เนาะဒါပေမဲ့အဆင်မပြေတော့လို့ကျွန်တော်မပြတော့ပါเนาะအဲ့တော့ဒီရဲ့လေရင်ဘုံကျတဲ့ကိစ္စကတော့တကယ်တို့တွင်သတင်းပေးပေါ့เนาะရှိလို့တို့တိကျလောက်ဆောင်နေတာဖြစ်ပါတယ်เนาะဒါပေမဲ့လေမနေ့ကဒီရဲဘော်ရှမ်းလေးပြောသလိုပေါ့เนาะဒီအချိန်ဟာတိုင်းပြည်ငင်းချမ်းနေတဲ့အချိန်မဟုတ်သေးတဲ့အတွက်လူမျိုးမင်္ဂလာဆောင်တွေအလူမင်္ဂလာပွဲတွေကအဲ့လိုမျိုးချိတ်ချိတ်တဲလှုပ်ဖို့ဆိုတာကအဆင်မပြေသေးပါဘူးเนาะတကယ်တော့ရှောင်ကျင်တဲ့နေပေါ့เนาะတော်တော်တိတ်ပုံစံမျိုးလောက်ပဲလုပ်ရင်ပိုကောင်းတယ်ပေါ့နော်အဲ့လိုမျိုးရေဘော်ရှင်းလည်းတင်ပြထားတာရှိပါတယ်နော်အဲ့တော့ဒါသာမျိုးသတင်းတွေပေါ့နော်ဒါမျိုးဖြစ်ဆိုတွေဒါမျိုးသတင်းဆိုနောက်ထပ်မကြောက်ဘူးလေမျောလင့်ပါတယ်ပေါ့နော်ဟုတ်ကဲ့ပြီးတော့အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်